င်္ဂလာပါခုဒီပတ်ဒီအက်ဒီတာနဲ့ဆွေးနွေးကမ်းစီစဉ်ရနေကြိုးစားပါတယ်ဒီပတ်မှာတော့ကျွန်တော်တို့ပြီးခဲ့တဲ့မေလကဒီမြန်မာအင်ဒီဂျင်ထိုင်းနိုင်ငံမှာရွေးကောက်ပွဲပြီးသွားတာရှိပါတယ်ဆိုတော့ဒီရွေးကောက်ပွဲမှာဒီ move forward လူငယ်တွေဦးဆောင်တဲ့ move forward ပါတီကနိုင်ရသွားပါတယ်ဆိုတော့ဒီထိုင်းနိုင်ငံရဲ့ဒီမြန်မာအင်ဒီဂျင်ထိုင်းနိုင်ငံရဲ့အစဉ်လာပေါ့နော်ဒီနိုင်ငံရေးသမိုင်းကြောင်းကိုပြန်ကြည့်မယ်ဆိုရင်သူတို့က2014ခုနှစ်ကနေကျွန်တော်အာဏာသိမ်းထားတာနေအခုချိန်မှာဒီအယက်သားအစိုးရပြန်ပြီးတော့ရွေးကောက်ပွဲနဲ့ပြန်တက်လာတဲ့အခြေအနေ ठी ပေါ့နော်ဆိုတော့ဒီအခြေအနေကိုကျွန်တော်တို့ပြန်လည်ပြီးတော့သုံးသပ်ကြည့်ကြပါတယ်ဆိုတော့ကျွန်တော်ပထမဆုံးမေးခွန်းအနေနဲ့ဥကြောတန်းလောက်ခင်ဗျာဒီထိုင်းနဲ့မြန်မာမှာဒီအာဏာသိမ်းတာချင်းကဘယ်လိုကွာခြားခဲ့ပါလဲဆိုတော့မေးခွန်းနဲ့ကျွန်တော်စကြင်ပါတယ်အကြံဉာဏ်ကြည့်မယ်ဆိုရင်တော့ထိုင်းမှာအာဏာသိမ်းပြီမဲ့တိုင်းပြည်ဟာမြန်မာနိုင်ငံလောက်ရသစံမျိုးစုပ်ပြတ်သက်မသွားဘူးပေါ့လေမြန်မာနိုင်ငံမှာစီးပွားရေးလူမှုရေးညာရေးစသဖြင့်အဖက်ဖက်ချွတ်ချုံကြသွားတယ်ဆိုတော့ထိုင်းမှာကြတော့အဲ့လိုမဖြစ်ဘူးဆိုတော့ထိုင်းစစ်တပ်ဟာအနာသိမ့်မြမဲ့စီးပွားရေးတို့အုပ်ချုပ်ရေးတို့ဝင်မဆွဲဘူးဆိုပြီးတော့အကြမ်းအဖျင်းပြောကြတယ်ဒါပေမဲ့ဒါမြန်မာပြည်ကဆူတောင်းနေကြည်လာတာဖြစ်ပါတယ်တကယ်တော့တခြားနိုင်ငံတကာနဲ့ရှင်မယ်ဆိုရင်ထိုင်းလည်းပဲအတော်သင့်စုပ်ပြတ်သက်သွားတာပါပဲစစ်တပ်အနာသိမ့်လိုက်တဲ့အခါမှာဆိုတော့ထိုင်းမှာကအဓိကဘာရှိလဲဆိုရင်ထိုင်းမှာစီးပွားရေးမပြတ်ဘူးစီးပွားရေးမှာအဓိက agriculture ရယ် production control လုပ်ငန်းရယ်စပွဲလုပ်ငန်းရယ် service industry ရယ်ဝန်ဆောင်မှုလုပ်ငန်းဒီဟာတွေကိုမထိခိုက်ပါဘူးအဲကြောင့်ထိုင်းရဲ့နိုင်ငံရဲ့စီးပွားရေးဆက်လက်ပြီးတော့သွားနေလို့ယူဆပါတယ်သို့တော်လည်းပဲအဲ2014နောက်ပိုင်းအနာသိမ့်ပြီးနောက်မှာစီးပွားရေးဖွံ့ဖြိုးမှုကကျဆင်းသွားပါတယ်အခုနောက်ဆုံး World Bank ရဲ့အချက်အလက်တွေကိုကြည့်မယ်ဆိုရင်ထိုင်းနိုင်ငံရဲ့ဖွံ့ဖြိုးမှုက300ခန့်နှုန်းပဲရှိတယ်သူအင်းဒီဂျင်ဗီယက်တနမ်နိုင်ငံမှာ600ခန်းနှုန်းကနေ100ခန်းနှုန်းထိတိုးတက်တာတွေ့ရပါတယ်ဆိုတော့မြန်မာပြည်နဲ့ဆိုင်ရင်တော့ထိုင်းမှာအနာသိန်းဟာသိပ်ဆုပ်ပြတ်သက်မသွားဘူးဟုတ်တယ်မြန်မာကပိုဆုပ်ပြတ်သွားတယ်ဒါပေမဲ့တခြားနိုင်ငံတကာအတိုင်းအတာနဲ့ဆိုင်ရင်တော့ထိုင်းမှာလည်းပဲအနာသိန်းတွေဆုပ်ပြတ်သွားတယ်ရှိတယ်လို့ပြောမှဖြစ်ပါတယ်ခွင့်မြန်မာပြည်မှာလည်းဘာကြောင့်အဲ့လိုမဖြစ်နိုင်တာလဲဘောနော်ဒီစစ်တပ်အနာသိန်းတာလည်းစစ်တပ်ပဲထိုင်းကလည်းစစ်တပ်ပဲမြန်မာကလည်းစစ်တပ်ပဲဆိုတော့အဲ့ဒီပုံမှာရောဒီအန်ကဲအမြင်ကိုတစ်ချက်ပြောပြပေးပါဦးတဲ့တပိုင်းကြောင်ပြောမှာပါထိုင်းမှာကစစ်တပ်ရဲ့အခန့်ကဏ္ဍနဲ့မြန်မာစစ်တပ်အခန့်ကဏ္ဍကွာပါတယ်1932မှာထိုင်းနိုင်ငံမှာဘီရင်သဲဥဆိုင်မိုင်းဘီရင်စစ်ကိုဖြုတ်ချပြီးတော့ constitutional monarchy စီမင်းခံဘီရင်စစ်ဆိုတာလုပ်လာပါတယ်အဲ့ဒီနောက်ပိုင်းမှာဘီရင်စစ်ကိုအဓိကဖြစ်စေဖို့အတွက်ပြန်ပြီးတော့အင်အားဖြည့်လာတယ်အဲ့ဒီခါမှာစစ်တပ်ကဘီရင်စစ်ကိုကောက်ွယ်ထိန်းသိမ်းသူဖြစ်နေအဲ့ဒီ role ကိုယူလာခဲ့တယ်ဆိုတော့ဘီရင်ကိုတကယ်ဒါပြားတပါလို့ပေါ့လေအဲ့လိုကိုယ်ကိုရအောင်ပြည်သူတွေကိုငငယ်ရသွန်သင်တဲ့လူတွေစိတ်ထဲမှာအဲ့လိုဆွဲလာကြတယ်မြန်မာပြည်မှာကြတော့မြန်မာစစ်တပ်ဟာအဲ့လိုမဟုတ်ပါဘူးမြန်မာစစ်တပ်ဟာသူတို့အထက်မှာဘယ်သူမှမရှိဘူးအာဏာသိမ်းလိုက်ပြီးရင်သူပဲဘရင်ဖြစ်သွားတာပဲစစ်တပ်ရဲ့အကြီးကဲပဲဆိုတော့ထိုင်းကစစ်တပ်ကတော့အဲ့လိုမဟုတ်ဘဲနဲ့ပြည်တွင်းပြဿနာတွေဖြစ်ခဲ့တယ်1950နောက်ပိုင်းမှာအဲ့ဒီဟာတွေကိုလည်းပဲဘရင်နဲ့စစ်တပ်နဲ့ပူတပ်ပြီးတော့ကာကွယ်ကြတယ်ဘရင်စတင်မပြတ်သုံးရေးအတွက်ဆိုပြီးတော့ထိုင်းကလှုပ်လာခဲ့ပါတယ်ဆိုတော့ထိုင်းမှာစစ်တပ်ရဲ့အခန့်ကဏ္ဍဟာမြန်မာနိုင်ငံစစ်တပ်ရဲ့အခန့်ကဏ္ဍထက်ပိုပြီးတော့လူကြိုက်လက်ခံတယ်မြန်မာစစ်တပ်ကတော့ဘရင်စနစ်ကိုအကြောင်းပြစရာမရှိတော့တိုင်းပြည်ရဲ့လူငုံရေးအမျိုးသားလူငုံရေး National Security အရေးကြီးတဲ့နောက်ပြီးတော့တောင်းကျမ်းမှုကိုကာကွယ်ထိန်းသိမ်းရမယ်အန်ဒီရဲ့ဘာညာဆိုတာအကြောင်းပြတယ်ပေါ့လေရေမဲရှာတယ်ပေါ့တချို့ကလည်းအဲ့လိုဖြစ်အောင်စစ်တပ်ကိုယ်တိုင်ကဖန်တီးထားတာအကြောင်းပြပြီးတော့သူကအနာတီမြင့်ခြင်းလို့လုပ်တယ်လို့နှိုင်းရှင်းသုံးသပ်ကြတာရှိပါတယ်ဆိုတော့မြန်မာနိုင်ငံမှာစစ်တပ်အနာသိမ့်ပြီးရင်စစ်တပ်ဟာလုံးလုံးအနာရှင်ဖြစ်သွားတယ်အချင်းချင်းပြောရင်ထိုင်းမှာတော့ဘီစနစ်ရှိတဲ့အတွက်ကြောင့်နည်းနည်းပါးပါးခံတာရဲလို့ပြောရင်မှတ်မှန်မဟုတ်ပါဘူးခင်ဗျာโอเคဒါတော့ဟိုတမိုင်းကြောင်းနဲ့ရှင်ပြီးတော့ဒါစစ်တပ်ချင်းဟိုဟိုရှင်းကြည့်အောင်เนาะဆိုတော့အခုဒီခေတ်ပေါ်ကာလမှာဒီစစ်တပ်ချင်းကိုမြန်မာစစ်တပ်နဲ့ထိုင်းစစ်တပ်နဲ့ရှင်းကြည့်ရအောင်ဘယ်လိုများဟုတ်ကဲ့ပြောလို့ရမယ်စစ်တပ်ဆိုတာလက်နက်ရှိရဲ့အာဏာမဲ့တဲ့ငါတို့လုပ်ချင်တာလုပ်လို့ရမယ်ဆိုတဲ့ mentality ကရှိပါတယ်နှစ်နိုင်ငံလုံးမှာရှိပါတယ်ဒီထိုင်းစစ်တပ်နဲ့မြန်မာစစ်တပ်ကိုပြင်ဆင်တချို့ကဘာပြောလဲဆိုတော့ predatory khaki capitalist uniform ထားတဲ့ khaki uniform ထားတဲ့အရင်ရှင်တွေဖြစ်တယ် predator တိုင်းပြည်စီးပွားရေးကိုချွတ်ချုံကြအောင်သူတို့စားနေကြတာပဲဖြစ်တယ်တကယ်စီးပွားရေးလုပ်ချင်တဲ့တကယ်အရင်ရှင်ကြီးတွေဖြစ်ပါတယ်စီးပွားရေးလုပ်ငန်းကိုအဓိကလုပ်ကြတာနှစ်နိုင်ငံလုံးရဲ့စစ်တပ်တွေဟာဒီသဘောတည်းလုပ်နေကြတာဖြစ်ပါတယ်သူတို့ဟာသူတို့အာဏာကိုထိပါမယ်ဆိုရင်သူတို့လက်မခံနိုင်ဘူးစစ်တပ်ရဲ့အခန့်ကဏ္ဍကိုသိပ်ပြီးတော့ minimize လုပ်လိုက်တယ် sideline ဘေးဖယ်လိုက်မယ်ဆိုရင်သူတို့လုပ်တယ်အခု taxin လက်ထက်မှာအာဏာသိမ်းတာပေါ့2006ခုနှစ်မှာ
သိနေတယ်တက်ဆင်ကအတိုင်းပြည်ရဲ့စီးပွားရေးကိုစုကြိုင်းဖန်တီးနိုင်တဲ့ကျေလက်ဖုံးချွေးကိုဒီခေတ်စကားနဲ့ပဲ populist politicians ပေါ့လူကြိုက်များအောင်လုပ်တယ်ဆိုတာလူတို့မဲလုံးပေးတဲ့မဲဆွဲတဲ့နေရာမှာလည်းပတ်စံတွေအများကြီးပေးပြီးတော့မဲဆွဲခဲ့ဆိုတာကြပ်မှုမှာပါဒါပြီးတော့ကျေလက်တွေမှာလူတယောက်ယောဂတစ်ခုကိုဘတ်သုံးဆယ်နဲ့ဆေးကုနိုင်အောင်လုပ်ပေးမယ်တခါယောတယောထွက်ငွေထွက်ကုန်တစ်ခုစီရမယ်ဆိုပြီးတော့ဒါဘတ်ငွေဘယ်နှစ်သန်းပေးတယ်ယောတိုင်းကိုအဲ့လိုမျိုးတွေဆိုတော့သိပြီးတော့လူကြိုက်များတဲ့ဟာလုပ်တော့ကျေလက်ပြည်သူတွေကအော်အရင်ကဘရင်က rural ရဲ့ဒါကျေလက်ကိုထိုင်းကျေလက်ရဲ့အဓိကကာကွယ်ဆောင်ချက်ဆို guardian of the rural Thai လို့ခေါ်တာပေါ့အဲ့လိုလုပ်နေတဲ့နေရာမှာတက်ဆင်ကသလုံးနိုင်တယ်ဆိုတာပြတော့ဘရင် state ကိုကဘေးဖက်လို့ရောက်တယ်ဒါကိုစစ်တပ်ကလည်းမြင်လာတဲ့တောင်သူ့ကိုဖယ်ချပြီးတော့အနာသိနေတာဖြစ်ပါတယ်ဆိုတော့တက်ဆင်ကိုဖယ်ချပြီးတော့အနာသိနေတဲ့ခါဘရင်ကိုယ်တိုင်ကအဲ့စီအနာသိမှုကိုတိမ်ဝင်သိမှပြုပေးခဲ့တာဖြစ်ပါတယ်ဆိုတော့သူတို့တို့ကအတော်လေးကြွားတယ်လို့ပြောပါနိုင်မယ်မြန်မာစစ်တပ်ကထိုင်းစစ်တပ်ကဒီနေရာမှာသူတို့လည်းပဲအနာကိုမတ်တဲ့နေရာမှာသူတို့ရဲ့နောက်ပြီးတော့ဗန္ဒာရေးစစ်တပ်ရဲ့အဆုံးစိတ်ကိုဖျက်တောက်ဖို့လုပ်တယ်အဲ့လိုမျိုးတွေကြတော့သူတို့ကလုံးဝလက်မခံနိုင်ဘူးအတူတူပဲဒီဟာကတော့သူတို့ဟုတ်ကဲ့ဆိုတော့တစ်ဆက်တည်းမှာပဲဒီဘီရင်စနစ်အကြောင်းပြောနေတယ်ခုနဟိုပြောတဲ့ထဲမှာလည်းပါပါတယ်ဟိုမြန်မာမှာကြတော့ကျွန်တော်ဘီရင်စနစ်မရှိနေဘူးဒီထိုင်းမှာဘီရင်စနစ်ရှိသေးတယ်ဆိုတော့ဒီထိုင်းရဲ့ဘရင်စနစ်ကဒီဒီမိုကရေစီပေါ့နော်ထိုင်းမှာဒီမိုကရေစီထွန်ကားရေးအတွက်ကိုဘယ်လောက်အထောက်အကူဖြစ်တယ်လို့ထင်ပါလဲ။အာတကယ်တော့ဘရင်စနစ်ပေါ့လေဘရင်ဆိုတာတူတူယောက်တဲ့အာဏာပိုင်တဲ့လူဆိုတော့ဒီမိုကရေစီနဲ့ဆက်ညင်ပဲပါပဲမူအဖြစ်ကတော့ဒါပေမဲ့ထိုင်းဘရင်ကိုဘယ်လိုသုံးသပ်ကြလဲဆိုတော့ stabilizer stabilizing factor of the country တိုင်းပြည်ကိုတည်ငြိမ်အောင်ထိန်းတယ်သူကို side line လောက်တော့သူမကြိုက်ဘူးဘင်းစတစ်ကိုဘေးဖယ်ဖို့လောက်တော့တော့သူလည်းမကြိုက်ဘူးဘင်းစတစ်ကိုကောက်ွယ်ရဲဆိုရဲစစ်တပ်ကလည်းမကြိုက်ဘူးသူတို့နှစ်ယောက်ကပူတွေပြီးတော့ကောက်ွယ်ကြမှာပဲဒါပေမဲ့စစ်တပ်လောက်တာလက်လွန်လာရင်တော့ဘင်းကဆက်မလုံးနဲ့တော်တော့ဆိုပြီးတော့လုပ်ပါတယ်ဥပမာဖြင့်1996လာအဲ့မှာအနာသိန်းကဆိုလို့ရှိရင်သူတို့နှစ်ယောက်လုံးကိုအဲစုချန္ဒာဘဂျိုဂျီစုချန္ဒာကိုလည်းခေါ်ပြီးတော့သူဆန္ဒပြတဲ့အဖွဲ့ဦးဆောင်တဲ့လူလည်းခေါ်ပြီးတော့သူရဲ့ရှေ့မှာသူကဩဝါဒပြောပြီးတော့ပြန်လဲသိမြတ်စီတယ်တကယ်တော့ဆန္ဒပြတဲ့လူကိုသူကအပြစ်ဖို့ပြီးတော့ပြောတာဖြစ်တယ်ဆိုပြီးတော့အထောက်အထားတွေကပေါ်ပြပါတယ်ဆိုတော့ဘင်းဟာသူ့ကိုဘေးဖယ်ဖို့ကြိုးစားတော့မကြိုက်ဘူးသူ့ဝင်မဲ့လည်းပဲတိုင်းပြည်ကိုတည်ငြိမ်အောင်အခြေအနေသိဆိုးမသွားအောင်တော့လုပ်တယ်လုပ်ပြတယ်ခေါ်လေအဲ့ဟာကတော့ကွာပါတယ်ဆိုတော့ဒီမိုကရေစီကိုကာကွယ်သူတော့မဟုတ်ဘူးတိုင်းပြည်ကိုတည်ငြိမ်အောင်ထိန်းသိမ်းသူသာဖြစ်ပါတယ်ဒါရသူလည်းပဲသဲဥဆံပိုင်းသဘောမျိုးနဲ့အုပ်ချုပ်နေတာဖြစ်တယ်။တိုင်းပြည်မှာအချမ်းသာဆုံးလူကဘရင်ပါပဲ။ဘရင်ရဲ့စီးပွားရေးအာဘယ်သူမှဝေဖန်လို့တိုင်းနိုင်ငံရဲ့ထူးခြားချက် Article 122ထင်တယ်။အဲ့မှာ Less Majesty ဆိုတဲ့ဥပဒေရှိပါတယ်။ဘရင်စနစ်ကိုစော်ကားပြီးတော့မပြောဘူး။ပုတ်ခတ်ပြီးပြောရင်ဟာရာဇဝတ်မှုမြောက်တယ်။ထောင်နံပါတ်2ကြက်ခံမယ်ဆိုတာပြင်းထန်ပြတ်ထန်ထားတယ်။အခုထိလည်းပဲပြတ်ထန်ထားသေးပါ။ဆိုတော့အခုရွေးကောက်ပွဲနိုင်လာဖို့လုပ်တာတော့မှအဲ့ဒီကိစ္စကိုဝေဖန်ကြလို့မနေ့ချောင်းတင်းပြီးတော့သူတို့လုပ်လာတာဖြစ်ပါတယ်။ဟုတ်ကဲ့။ဆိုတော့ဒီအထိကျွန်တော်တို့ခြုံပြောရမယ်ဆိုရင်ဒီမြန်မာမှာစစ်အာဏာသိမ်းမှုမျိုးဟာဒီထိုင်းလိုမျိုးဖြစ်လာကြအကြောင်းမရှိဘူးဆိုတော့သဘောပေါက်ရောက်တာပေါ့နော်။ဟုတ်ပါတယ်အဲ့လိုမဖြစ်လာဘူးကျွန်တော်စဉ်းစားတာအဲ့လိုဖြစ်လာမယ်အစားထိုင်းနိုင်ငံမှာတကယ်တော့အခုဘရင်စတစ်ကိုကောက်ွက်တဲ့လူတွေပုံများလာတယ်နောက်ပြီးလက်ရှိဘရင်ရာမာသတင်းပေါ့ဆယ်ကျင်မြောက်ရာမာသူ့အဖေကတော့ရာမာသနိုင်ကိုကျင်မြောက်ရာမာဘရင်အဲ့သူ့အဖေလောက်သူကပေါ်ပြူလာမဖြစ်ဘူးလူကြိုက်မများဘူးသူရဲ့ဓာရိတာဘာညာစသဖြင့်ပေါ့လေအဲ့ဒါကိုသူကဝေဖန်ကြတယ်ဆိုတော့တစ်ချိန်မှာဘရင်စတစ်ကိုပပျောက်သွားတယ်ဆိုရင်တောင်းစစ်တပ်နဲ့democracy ညာစွာ stabilizing that တင်းအောင်ထင်ပေးလို့မရှိတော့ပူပြီးထိတ်တိုက်ပြင်းထန်လာမယ်လို့ထင်ပါတယ်အဲ့လိုဆိုရင်တနည်းအားဖြင့်မြန်မာပြည်ထိုင်းလိုဖြစ်မဲ့ဆိုတာထိုင်းနိုင်ငံရဲ့အာဏာသိမ်းမှုသည်မြန်မာလိုပုံစံမျိုးတော့ဖြစ်သွားနိုင်တယ်လို့ထင်တယ်ဒါကဆိုမြင်လို့ပြောရကြမယ်ဒါပေမဲ့လေအင်ဒိုနီးရှားမှာကြတော့စစ်တပ်မှာဒါပိုဂျိုဂျီဆူဟာတိုကပြန်ပြီးနောက်ဆုတ်သွားပြီးတော့သူရဲ့ဟိုအဘီဘီကိုလာဒုတိယကိုတင်ပြခဲ့ပြီးတဲ့နောက်စစ်တပ်တဖြည်းဖြည်းဆုတ်သွားတာတွေ့တယ်ဆိုတော့အဲ့လန်လေဖြစ်ကောင်းဖြစ်နေတယ်သို့သော်အင်ဒိုနီးရှားဒီမိုကရေစီကလည်း perfect လို့မပြောကြပါဘူးလူခွေးတွေဘာတွေမှအများကြီးအားနေတာရှိပါသေးတယ်မြန်မာနိုင်ငံကြီးနဲ့လည်းပြန်ပြီးတော့ချိန်ကြည့်အောင်ပါဆိုတော့အခုထိုင်းမှာဝင်ကြီးချုပ်ဖြစ်လာနိုင်ခြေရှိရယ်ပေါ့နော်ဒီ move forward party ကပါတီကောင်းဆောင်ပြီး Peter Linger Red ကနေပြီးတော့ဒီမြန်မာနိုင်ငံတည်ငြိမ်ရေးကိုသူစောင့်ခြင်းပေးနိုင်တယ်
ဒီအတွက်အာဆီယံကိုလမ်းညွှန်ပေးနိုင်တယ်ဆိုတာတွေကိုသူကပြောတာကိုလည်းကျွန်တော်ကြားရပါတယ်ဆိုတော့ဒီပုံမှာရောဥကြောတန်တာအနေနဲ့ဘယ်လိုသဘောရပါလဲဟုတ်ကဲ့ညီမပြည်ကိုတည်ငြိမ်အောင်လုပ်မဲ့အစားခင်ဗျားတို့တိုင်းပြည်ကိုပဲခင်ဗျားတည်ငြိမ်အောင်လုပ်ပါအောင်ဗျာခင်ဗျားအာဏာရအောင်တကယ်ခိုင်မာတဲ့အစိုးရဖွဲ့တံဝဲကြိုးစားပါအောင်လို့ပြောမလို့ဖြစ်နေပါတယ်တကယ်တော့အာဆီယံနိုင်ငံတွေမှာထိုင်းဟာမြန်မာနဲ့အရင်းအနှီးဆုံးနိုင်ငံဖြစ်ပါတယ်သူကစစ်တပ်ကိုနည်းနည်းဖိစံတဲ့သဘောရှိရဲ့အင်အားစုဖြစ်တယ်။မြန်မာစစ်တပ်နဲ့ထိုင်းနေတာအင်မတန်ရင်းနှီးတာသူတို့ကဆိုတော့သူအစိုးရတက်လာတာကိုတော့သူသာတကယ်လို့အစိုးရဖွဲ့ဖြစ်ခဲ့မယ်ဆိုရင်မြန်မာစစ်တပ်ကပျော်ရွှင်ပါမလားဆိုတော့မှသိပ်ပဝင်ကြပါမလားကြိုက်ပါမလားဆိုတော့ပြောစရာဖြစ်ပါတယ်။သူကအဲ့လိုပြောတယ်မြန်မာနိုင်ငံတည်ငြိမ်ရေးအတွက်ငါတို့ကူညီနိုင်တဲ့ဘာညာပြောတယ်ပြီးတဲ့မကြခင်မှာပဲမြန်မာစစ်ကောင်စီကဒုတိယအကြီးအကဲကလည်းပဲနေဆက်ဒေသကိုသူတက်တွေကိုညွန်ကြတယ်လို့တည်င်းရရှိပါတယ်။အာမင်းတို့ထိုင်းနိုင်ငံကိုအတိအကျထားပြီးသတိထားကြ။ဘာညာလှုပ်ရနိုင်ဆိုပြီးသူကသတိနဲ့ပြန်ပြီးတုံ့ပြန်ထားတယ်လို့တည်င်းတွေကျွန်တော်ကြားပါတယ်ဆိုတော့မြန်မာနိုင်ငံအရေးကိုသူကဆောင်ကျဉ်ပေးနိုင်တယ်ဆိုတာကတော့အဲဖိတ်ဖြစ်နိုင်တဲ့ကိစ္စလို့တော့ကျွန်တော်မမျှော်လင့်ပါဘူးခင်ဗျာ။ဟုတ်ကဲ့အခုလို့ဒီထိုင်းနိုင်ငံအရေးနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်စစ်တပ်ရရောဒီဘရင်စနစ်တွေအခုနောက်ဆုံးရွှေကောက်ခံပါတီနဲ့မြန်မာနိုင်ငံရေးနဲ့ဆက်ဆက်ပြီးတော့ခုလိုအငယ်ဦးကျော်စံသားရဲ့ဒီအမြင်တွေကိုသိခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဝန်တော်ပါခင်ဗျာဟုတ်ကဲ့